င်ဒီနာနိုင်ငံရဲ့အမြင့်ဆုံးဂုဏ်ပြုဆုကိုတရုတ်သမ္မတကရရှိခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။အာဂျင်တီးနားနိုင်ငံကနေချီးမြှင့်တဲ့အမြင့်ဆုံးဂုဏ်ပြုဆုပေးပွဲအခမ်းအနားကိုအာဂျင်တီးနားသမ္မတအိမ်တော်မှာပြီးခဲ့တဲ့ဒီဇင်ဘာလ2ရက်နေ့ကကျင်းပခဲ့တာဖြစ်ပြီးအဲဒီမှာဘေးအပ်တဲ့ဆုကိုတော့တရုတ်သမ္မတရှီကျင်းပင်အနေနဲ့ရရှိခဲ့တာပါ။ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်လည်းဒါအာဂျင်တီးနားနိုင်ငံကချီးမြှင့်တဲ့အမြင့်ဆုံးဂုဏ်ပြုဆုကိုဆိုရင်တော့ဒါခုနအမပြောခဲ့သလိုပဲပေါ့နော်တရုတ်သမ္မတရှီကျင်းပင်ကရရှိခဲ့ပြီးတော့ဒီဇင်ဘာလ2ရက်မှာဆိုရင်လည်းဒါအခမ်းအနားနဲ့ချီးမြှင့်ပေးခဲ့ရလည်းဖြစ်ပါတယ်ဂုဏ်ပြုဆုပေးပွဲအခမ်းအနားကိုဆိုရင်တော့အာဂျင်တီးနားသမ္မတအိမ်တော်မှာကျင်းပခဲ့တာဖြစ်ပြီးတော့တရုတ်သမ္မတရှီကျင်းပင်ရဲ့ဦးဆောင်မှုအောက်မှာတရုတ်နိုင်ငံရဲ့ကြီးမားတဲ့ဖွံ့ဖြိုးတိုးတက်မှုတွေအာဂျင်တီးနားနဲ့တရုတ်နိုင်ငံရဲ့ဆက်ဆံရေးကမ္ဘာငြိမ်းချမ်းရေးနဲ့ဘုံဖွံ့ဖြိုးတိုးတက်မှုတွေအတွက်အာရှနိုင်ငံရဲ့အရေးကြီးတဲ့ထောက်ပံ့မှုတွေကိုတံမိုးထားတယ်ဆိုပြီးတော့လဲမက်ဂရီအနေနဲ့ကပြောကြခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်ဒီမှာဆိုရင်လဲတရုတ်သမ္မတရဲ့ပြောကြားမှုမှာဆိုရင်လဲအာဂျင်တီးနားနိုင်ငံရဲ့အမြင့်ဆုံးဂုဏ်ပြုဆုကိုအခုလိုရရှိရတဲ့ဂုဏ်ယူမိကြောင်းနဲ့ဒီဆုကိုရရှိတာကတော့အာဂျင်တီးနားနိုင်ငံသားတွေရဲ့အမျိုးသားရေးစိတ်ဓာတ်နဲ့အာဂျင်တီးနားနိုင်ငံရဲ့ဒီတရုတ်လူမျိုးတွေအကြားလေးနက်တဲ့ချစ်ကြည်ရင်းနှီးမှုအတွက်အထိတ်မှတ်ဖြစ်စေပါတယ်လို့လဲတရုတ်သမ္မတအနေနဲ့ပြောကြားခဲ့သေးတာဖြစ်ပါတယ်။ဒါရီပြင်ဆိုရင်လဲအဲ့ဒီဂုဏ်ပြုဆုကဒါမိမိတူတဲ့ပိုင်ဆိုင်ရုံတွေမဟုတ်ဘဲနဲ့တရုတ်နဲ့အာဂျင်တီးနားနိုင်ငံချစ်ချည်ရေးရဲ့ရင်းနှီးမှုကတိသစ္စာတစ်ခုဖြစ်ပါတယ်လို့လည်းတရုတ်သမ္မတအနေနဲ့ထပ်လောင်းပြောကြားခဲ့သေးတာဖြစ်ပါတယ်ဟုတ်ပါတယ်ဒါရီပြင်ကိုပဲအာဂျင်တီးနားအမျိုးသားသူရဲ့ကောင်ဂျိုးစီရီဆမ်မာတင်ကိုဆိုရင်လေဒါအမြင့်ဆုံးပေါ့နော်ဒါအာဂျင်တီးနားနိုင်ငံရဲ့အမြင့်ဆုံးဂုဏ်ပြုဆုချီးမြှင့်ခဲ့ပြီးတဲ့နောက်မှာအခုချီးမြှင့်လိုက်တဲ့ဂုဏ်ပြုဆုကတော့နိုင်ငံသားတအုပ်ကိုပေးရတဲ့အမြင့်ဆုံးဆုဖြစ်တယ်ဆိုပြီးတော့လည်းသိရတာပါရှင်